အားလုံးပဲမင်္ဂလာပါရှင်ဆီယာမဝင်းဝင်းလည်းရေအချစ်ဤနောက်ဆက်တွဲစာမျက်နှာဆိုတဲ့စာအုပ်ကလေးကိုဆက်ပြီးဖတ်ပြမှာဖြစ်ပါတယ်ကျွန်မနဲ့တူနားဆင်ခံစားကြည့်ပါရှင်အချစ်ဤနောက်ဆက်တွဲစာမျက်နှာအပိုင်း3နွယ်ထိတွေ့ဆက်ဆံရသူများမှာမွန်ကြီးအလိုက်တည်သောလူကြီးလူကောင်းများကြီးလားဆိုတော့မဟုတ်နိုင်ပြီ။ဒီအတွက်ဖြစ်နိုင်ပြီဆိုရင်နွယ်စည်းကမ်းရှိကဒေါက်တာခင်ဦးနွယ် MBBS MMEDSC Surgery ခွဲစိတ်အထုကုဆရာဝန်ပြည်သူစေရုံမြေလက်မျိုးဆိုသည့်ဆိုင်းဘုတ်လေးအောက်မှာဆိုင်းဘုတ်ကြီးကြီးတစ်ခုထည့်ရေးဆွဲချိန်ထားလိုသည်။မိုးရစ်သေးစားတောက်စားပြီးစည်းကမ်းနဲ့မဝင်ရစေကန်းနဲ့ဝင်ရင်မမှုရအင်းကြီးရင်ဟင်းလင်းဖြင့်ကို့အိမ်ကိုပြန်လာသလိုပုံမျိုးဖြင့်စေကန်းတွင်မဝင်ရစေပညာအကြောင်းပြချက်မလိုအပ်ဖဲနှိုင်းနှိုင်းချွတ်ချွတ်မဆွေးနွေးမတိုင်မရလက်ထက်ခဲ့ဘူးသောမိမတယောက်အတွက်အသက်30အရွယ်သည်တကိုရီဘဝမှာဆက်လျှောက်ဖို့ဘာကြောင့်များစောနေရပြန်သည်မသိခင်ဦးနွယ်ဤခင်မောဟောင်းကတက်ရှိထင်ရှားဖြစ်နေသေးသည်ကိုထဲ့တွက်ခြင်းကြသည်ထင်၏မုံဆိုးမတယောက်ရဲ့ဘဝလိုမတင်တယ်နိုင်တော့တခုလက်ဘွားနဲ့ခင်ဦးနွယ်သက်ဆိုင်လာလိမ့်မည်ဟုမေမေဖေဖေတို့ရဲ့တမီးပြိုဘွားကတော့နွယ်လေးတခြားမေမေပြိုလေးများလိုပဲဘလို့တွေးချင်မိခဲ့မှလဲနွယ်ကိုမောင်စိတ်မချနိုင်တော့ဘူးဟူသောစကားပန်းပွင့်အစိတ်တဲ့ကအိမ်အောင်ကြဆော်မိခဲ့သည်အပြည့်ကလေးတခုများသာပါပဲစွပြန့်နှွေးထွေးသောအချစ်နေမင်းနွယ်ဘွားကိုပုတ်ကလေးနှစ်ချောင်းချလိုက်နိုင်သည်မဟုတ်ခဲ့အချစ်ဤနောက်ဆက်တွဲစာမျက်နှာများကအချစ်မဲ့စွာခါတီးထူရဲလာခဲ့သည်ယုံစားအားထားပွဲအချစ်ဆိုရာသူ့ထံမှာမစွဲတည်နိုင်ဟုနားလေသိရှိလာခဲ့တော့စိန်ကရက်ဆက်ခဲ့ဟုဝမ်းနေကြည်ခွဲရမည့်အချိန်တွေလည်းလွန်ခဲ့ပြီအလွမ်းလာလျင်အနာနှင့်တားကအနာကိုအလုတ်တွေနှင့်ကူစားတတ်ခဲ့ပြီနှွေမှာစီးပူးစရာအလုတ်လုတ်စရာဆေးရုံလုတ်တွေများလာသည်ရန်ကုန်ဆေးရုံကြီးမှာလက်ထောက်စရာဝန်အဖြစ်ရှိစဉ်ရန်ကုန်ရှိဆေးရုံတိုင်းကိုနှွေရောက်ဖြစ်သည်မြေလက်ရောက်တော့နှွေရဲ့ post မှာလက်ထောက်ဆရာဝန်သာဖြစ်၍နှွေအရေးပေါ်ဂျူတီလှဲ့ကိုလည်းယူခဲ့သည်ဆရာဦးအောင်မြင့်ကဒေါခင်ဦးနယ်ကတော့ on call မယူလဲရပါတယ်ဗျာကျန်တဲ့ AS တွေယူပါလိမ့်မယ်ကိုဟန်တင်တော့ကလည်းမယူပါဘူးဖူးဆိုခဲ့ပေးမယ်ရပါတယ်ဆရာကျမယူပြရစီနှွေတောင်းယူခဲ့လေသည်နှွေကိုနှွေအလုပ်တွေဖြင့်ဖြည့်ဆည်းထားခြင်းသည်ဓာတ်ကန်ရသောနှွေလုပ်ကိုအလွန်တရိထားခဲ့သလိုနှွေးဘွားကိုလည်းအစဉ်တရိရှိစွာနေခဲ့သည်ဘဝဘေးတည်ကြောင်နှွေးမှာအစဉ်အယံတဲ့ခံစစ်ပြင်ထားရတော့သည်နဲ့နှွေးကတော့ထိုးစစ်စားဖို့စိတ်မကူခဲ့ပါဘီဒုစိတ်ကတိတ်ယိုသားတယ်တငယ်ချင်းဆရာဝန်မတူကပြောဖို့သည်သူမကတော့ပွင်လင်းရဲတင်းသူပဲတို့မှာဆန့်ကျင်ဘက်လိန်ဆိုတဲ့အမှတ်အသားမျိုးရှိဘူးမိမနဲ့ယောက်ျားတနာပီမမပါပဲတသက်လုံးအဖို့တဟဲလို့တွဲသွားလို့လည်းရနိုင်တာပဲမောင်ရင်နှမတွေလိုပုပ်ဝင်လင်းလင်းပေါ့။လာရောစရာရှိရင်လာရောရမှာပေါ့။စိတ်ကရိုးသားရင်ပြီးတာပဲ။ဟန်ဆောင်ရတာပြင်းမှန်းပါလေ။သူ့ယူဆနဲ့သူပဲလေ။တစင်းပြင်းပြင်းလူယောက်ျားနဲ့လူမိန်းမကိုခွဲခြားမြင်တတ်ရင်ကောမရိုးသားတဲ့စိတ်ပဲလား။ဆန့်ကျင်ဘက်လည်းဟုအမှန်မထားပေမဲ့ထို့သူအမှန်မထားခြင်းကတူညီသွားစေတတ်သည်မှမဟုတ်ပဲ။မောင်ရင်နှမလိုသဘောထားလေ။မောင်ရင်နှမဖြစ်လာနိုင်သည်မှမဟုတ်တာ။ຫນွေကတော့အရင်မကိုခြင်းအမျိုးသားလူနာရဲ့နောက်ကလိုက်ပါလာသောအမျိုးသမီးရဲ့မျက်လုံးကြီးကိုမြင်ယုံဖြင့်နှဲ့ခေါင်းနဲ့အချက်ပေးခေါင်းလောင်းသံများမြည်လာခဲ့ပြီထိုခါမျိုးမှာထိုအမျိုးသမီးအမျိုးသားအတွက်10မိနစ်15မိနစ်ခင်ဦးနှယ်အချိန်ပိုပေးရတတ်သည်နှဲ့ရဲ့လှုပ်ဖြစ်ခါသူ့ရဲ့ကျန်းမာရေးပြဿနာဖြစ်နေသောအကြောင်းအရာကိုအမျိုးသမီးတို့အထူးပြုလို့ရှင်းပြခဲ့သည်သူမနှင့်စကားရင်းနှီးစွာပြောသည်ဒီနေ့သူ့ကိုကြည့်ရတာဘယ်လိုနေလဲဝေဒနာသက်သာပုံရရဲ့လားအမျိုးသားလူနာကိုဆန့်တရင်ကသူမကိုသာယောဂအခြေအနေမေးဖြစ်သည်။ဆောင်ရန်ရှောင်ရန်ကျမ်းမာရေးပညာပေးများကိုအမျိုးသမီးတို့ရှင်းပြဖြစ်သည်။သူတို့နှစ်ဦးကြည်ကြည်နက်နက်ထွက်သွားကြသောအခါတွင်မှနှွေသည်နားလေသောပြုံးဖြင့်ပခုံးကိုတွန့်ကျင်မိလေ၏။တခါတည်းရန်မိမချင်းနားလေမှုရဖို့ကပိုခက်ခဲနေတဲ့ပြန်၏။မိမချင်းမှုပိုလို့မစားနာနိုင်သောအဖြစ်မျိုးလည်းရှိတတ်သည်။နှွေကဘလို့ယူသားစွာအလုပ်လုပ်နေသည်ပင်ဖြစ်ပေမဲ့အမျိုးသမီးရဲ့မျက်လုံးမြင်ကကျဉ်မြောင်းလာခဲ့တော့ခါနေဒေါက်တာကျမလုပ်ပေးမယ်နှွေရဲ့အကျင့်ပါနေတော့လည်းများကအလွန်လှည့်မြန်းစွာ
လူနာရဲ့ရှိန်ညီကိုဖယ်ရှားတော့မြေပြူအမျိုးသမီးကအလူရဲ့ကျဲသီးဖြုတ်ပေးခဲ့သည်လူနာရဲ့ဝမ်းပိုက်ပြင်သို့လက်တင်တော့မြေဆဲဆဲဘိုက်ကဘာမှမဖြစ်ဘူးဒေါက်တာဟုတ်သောအတန်ဆူရှာရှာကိုကြားရပြန်လေ၏နှွေမျက်လုံးကြည့်များကိုသူမမလိုလားသောရက်သို့ရောက်ရှိသွားအောင်သူမ၏မျက်လုံးကြည့်များဖြင့်ဖမ်းချုပ်ထားတတ်လေသည်ထိုမျိုးသမီးနှင့်တော့နှွေလူနာကိုဘလို့ကူစားပေးရတော့မည်လဲသူမျက်လုံးတွေဝါနေသလားမြက်ခမ်းအတွင်းသားတွေဖြူနေသလားသိချင်တယ်။ရှင်းလက်ကလေးနဲ့မြက်ခုံကိုပင့်ပေးပါ။သူ့အသေးကြီးနေသလားသိရအောင်။ဘိုက်ရဲ့ညာပေါ်ဘက်ကိုဆန့်ပေးပါလား။တရက်ရွက်အခြေအနေသိရအောင်။ဘယ်ပေါ်ဘက်ကိုဆန့်လိုက်ပါအောင်။ရှင်းဆန့်လိုက်တော့လူနာမျက်နှာအခြေအနေဘလို့ပြောင်းသွားသလဲ။နာကျင်ရှုံ့မဲ့သွားသလား။အသက်ရှိုက်ရှူလိုက်သလား။ကျမစဉ်းစားလို့ရအောင်ပြောပြပေးပါလား။ဟုတ်၊ဇပွဲတစ်လုံးမှာငင်ငင်လေးထိုင်။မျက်စိစုံမိထားသောဆန့်တဲ့နေဖြင့်ကုသရတော့မည်လားမသိ။ခင်ဦးနွယ်စီတူညီသူတို့ဖေဖေကိုဒီလိုမျိုးတွန့်တိုးစွာမအုပ်ထင်းခဲ့မိဘူးကွယ်ဒီလိုစိတ်ဆက်လုံခြုံစွာမသိမ်းဆီးခဲ့လို့များသူကပျောက်ရှာခဲ့ရသည်လားဟုသူမလိုအမျိုးသမီးလေးမျိုးနှင့်တွေ့သောအခါနှွေတွေးမိရတတ်သည်ထို့ပေမဲ့နှွေကချစ်သောဇနီးတဲ့တူသာဖြစ်လို့ခဲ့သည်ပါယောက်ျားတယောက်ကိုအိမ်အောင်နဲ့ချထားကသစောင်းဆောင်ရှိနေရမည်အိမ်အောင်မှုလို့ဇနီးတဲ့ဘဝမျိုးကိုတော့မမမောခြင်းမေထိုသူတို့ကိုစေးရုံတို့သာလာစေခဲ့တော်သည်စေးကန်းတွင်တွေ့ဆုံခြင်းကတီးတန့်ကိုကြီးကိုရာဆန်လာပြီးစေးရုံတွင်တွေ့ဆုံခြင်းကတော့အလိုသဘောဆန်လေသည်စေးရုံမဟုတ်ဘဲစေးကန်းတွင်သာပြခြင်းခဲ့လျင်တော့နှွေရဲ့ခွဲစိတ်မှုတွင်အားကိုးရသောလက်ထောက်ဆရာဝန်တို့ထံလွှဲလိုက်လိမ့်မည်ခွဲစိတ်ကုသချိန်မှာနှွေကိုယ်တိုင်ခွဲစိတ်ကုသပေးဖို့ဝင်မလေးပင်မယ်သူ့ကိုစေးကန်းမှာနေ့စဉ်ကြည့်ပေးရဖို့ဝင်လေးမိခဲ့သည်မဖြစ်ဘူးမမအိမ်မီသူ့မျိုးသားယောဂါကတော့နှွဲကြည့်ပြီးပျောက်သွားမှာပါပဲအမျိုးသမီးမှသာယောဂါတစ်မျိုးရလာနေဦးမယ်မြေလက်ရောက်လို့နှစ်နှစ်လောက်ကြာတော့အတွေ့အကြုံနဲ့ယူလာကမမအီမီနဲ့ရေမောစရာလို့ပြောမိခဲ့လေသည်အရွယ်ငယ်နေသေးတာတိတ်ဆိုးတာပဲနော်အလုတ်ကိုလည်းနှွဲစိတ်တိုင်းကြမလုံနိုင်အောင်အဟန်သားလေးတွေကရှိနေတတ်သေးတယ်နှွဲကအရွယ်ရှိတော့နှွဲလုံနိုင်တော့မှအလုတ်တွေအများကြီးလှုပ်ချင်တာဒါတွေအတွက်စီးပွားကိုလည်းရှာထားခြင်းနဲ့သူတို့လူလားမြဖို့နဲ့ပညာရေးကလည်းရှိသေးတယ်လေ။ကတိလင်နာဖြစ်တုန်းကဖြစ်ခဲ့ဘူးတော့အဲ့လိုမျိုးနောက်တစ်ခါကြုံရမှကြောက်မိတယ်မမအီမီရဲ့။နှွေသည်မမအီမီနှင်းတော့ဟန်ဆောင်သောမျက်နှာတီတီတင်းတင်းစကားနဲ့နဲ့နဲ့မနေလိုပြီ။နှွေဘွားကိုနားလေဆုံးတော်သူ။နှွေအလုတ်တန်ဆရာဝန်ဘွားမှမမအီမီနှင်းရန်ကုန်ပြည်သူစေယုံကြီးခွဲစိတ်ကုသဆောင်တစ်ခုမှဆုံးခဲ့ဘူးသည်။မြေလက်တွင်မမအီမီလိုနှွေခင်မင်ကိုးစားနိုင်သူတဦးရှိနေခြင်းကနွေတော့အင်အားတရပါပဲအထူးကုဆရာဝန်တယောက်ရဲ့ဟန်မန်များမရှိတော့ပဲစိတ်ပြက်လက်ပြက်ညှိရှာတော့ဒေါ်ခင်ဦးနွယ်ကိုနော်အီမီကတတိလဲပေးရင်လို့မမကအရွယ်ငယ်ယုံတယ်မဟုတ်ပဲလှလဲလှနေသေးတယ်လीကျင်နာစွာဆိုတော့ခါခင်ဦးနွယ်မချီတရီပြောမိရလေသည်နွေအားနားလဲမိသူကိုမမအီမီတယောက်ထပ်ပို့လို့မျှော်လင့်မထားမိခဲ့ပြီအခွန်ဦးစီးဌာနမှဝန်ထမ်းဖြစ်တော့ခင်မွန်းတဲ့သမီးလေးတယောက်နဲ့အေဂျင့်ဒီမိသားစုကိုမမအီမီပိုင်ဆိုင်ထားခဲ့သည်။နှွေလိုအိမ်အောင်ကြီးအဆင်မပြေသူအမျိုးသမီးတယောက်ဘွားအားမမအီမီနားလေသည်ကိုပဲနှွေကကျေးဇူးတင်လာပြီ။ဆရာဦးအောင်မြင့်နဲ့ဒေါက်တာမောင်မောင်ဤကျူကျူတို့ရဲ့နှွေပေါ်နားလည်မှုကိုလည်းများစွာမျှော်လင့်မထားမိခဲ့ပြီ။မျှော်လင့်သည့်ထက်ဆို၍မြေလက်စေယုံတွင်နှွေအောင်မြင်ခဲ့ခြင်းမှာအလုတ်ခွင်အတွင်အဆင်ပြေချောမွေ့သောပံ့ပိုးမှုများကြောင့်ပါပဲ။နွယ်အလုတ်တွေမယမနာလုံနိုင်ကလေးသည်နွယ်ဘွားသည်ဒေါက်တာခင်ဦးနွယ်ရဲ့အလုတ်ကိုမထိခိုက်စေရနွယ်ကခံယူထားခဲ့သည်တာမန်ဖြစ်တတ်သောအမားရွေးမြကိုပင်နွယ်ကိုနွယ်ခွင့်မပြုနိုင်ခင်ဦးနွယ်သည်ပြပြားခဲ့သောအိမ်နောက်တစ်ခုရဲ့အင်ရှင်မှာသားတို့ဤမိမိဖြစ်ခွဲစိတ်ကလေးထက်ကလူနာများကိုခွဲစိတ်ကုသနေခြင်းမဟုတ်ခင်အလွန်အလုတ်ကြိုးစားသောအလွန်ကျွမ်းကျင်သောပေါ်ရမှုလုံးဝမရှိသောခွဲစိတ်အထူးကုဆရာဝန်တဦးအဖြစ်လူနာများကိုခွဲစိတ်ကုသပေးနေသူသားဖြစ်စေရမည်လေခွဲစိတ်ခံဝင်ဝိဆုံအထက်များအောက်ကနှွေရဲ့တခါကနှလုံးသားရေရာကိုကြားသိခဲ့လျင်ခင်ဦးနွယ်ကိုမယုံနိုင်သလိုအကြည့်များကမျက်နှာတွေများစွာပေါ်မှအထင်းသာပေါ်လွင်လာခဲ့၏ထိုရေရာများကိုနှွေခွဲစိတ်ကုသပျောက်ကင်းစေခဲ့လို့လူနာနှင့်သဆိုင်သူတွေမျက်နှာမှာထင်ဟပ်လာသောပီတိရိပ်များကဲ့သို့ပင်တန်မိုးတန်းတူထားခြင်းသည်နွေဘွားကိုအလုတ်ထဲမှာပဲမြုံနှံထားခဲ့သည်ဆေးရုံဆေးကန်းကလွဲလို့နွေပြင်ပသို့ထွက်ခဲ့သည်လူမှုရေးပွဲလမ်းများမှရှောင်ရှားဖို့အလုံးနှင့်ပတ်သက်သောအကြောင်းပြချက်တွေကနွေမှာအမြဲတစေအစဉ်တသင်ပြီး
။ဆရာဝန်ကြီးဒေါ်ခင်ဦးနွယ်ဟုလိမ့်မူထားသောဖိတ်စာများမှာအဆူဆောင်ဝါဒနာကြီးလာသောညီသူလေးစူဆောင်းသိမ်းဆီဖို့သာဖြစ်ခဲ့သည်။ညီသူကအဆူဆောင်းကောင်းလေသည်။သူ့ဖေဖေအမည်ဒေါက်တာခင်ဦးနွယ်ဟုပြောရပေမဲ့အဖေဖြစ်သူစီကိုစာမမှန်ရေးတဲ့သူမှလည်းညီသူပဲ။ပြန်စာများကိုနံပါတ်စင်တက်လို့သိသိသည်သူ့ဖေဖေထံမှစာများတွင်နှွေကိုသူစေးချောင်းသားပထမနှစ်မှာချေရေးကျူခဲ့သလိုယုံကြည်ညှဉ်းနှူးစေမည်ချစ်ချင်းမြတ်တာစကားတွေဖြင့်နှူးမြေ့နေမိပါပဲ။ညီသူရဲ့ဗီဒီယိုကိုဖွင့်ပြီးလို့စာအိပ်ပေါ်ကထိုလက်ရေးကိုနှွေမြင်မိလေတိုင်းဝေဒနာတစ်မျိုးကဝေးတက်ရိုက်ခတ်လာနေသေးမြဲပင်စီသူကခလေးတင်နေကပြူဟာလေးဖြင့်သူ့ဖေဖေစာအားသူ့မမေကိုလာပြရတသေးသည်သားတို့မမေကအိမ်နောက်တစ်ခုကိုဦးဆောင်ပြီးသားတို့အတွက်ရုံးကန်နေရတာဖေဖေစဉ်းစားမိတိုင်းစိတ်မကောင်းသားတို့မမေဟာမာနာကြီးတဲ့လောက်ကိုယ့်ခြေထောက်ပေါ်ကိုယ်ရက်တည်နိုင်တဲ့တကယ့်မိန်းမတစ်ယောက်ပါပဲသူတယောက်တည်းနဲ့သားတို့ရဲ့စားဝတ်နေရေးပြည့်စုံအောင်စူးစမ်းဖြည့်ဆည်းနေကြတာဖေဖေကယူနာတက်မိပါတယ်သားတို့ဖေဖေကိုခွင့်လွှတ်နိုင်ပါစေသားတို့ဖေဖေရဲ့ရရောတဲ့ကျင်နာကယူနာများကလည်းအံ့ဩစရာပါပဲသူပြစ်ခွာထွက်သွားစဉ်ကတော့နှွေးဘွားကကယူနာတက်မိစရာပါအကယ်၍ကယူနာတက်ချင်းခရင်ပေါ်လီအချိန်တိုအတွင်းမှာနှွေရုပ်ရောစိတ်ပါကြဆင်သွားခဲ့သည်ခင်ဦးနွယ်ကိုမငဲ့ရင်တော့သားရီမျက်နှာငဲ့ဖို့တော့တောင်းမှန်တိုးရှိုးခဲ့စဉ်ကတော့တနာကျင်နာချင်းမြူးတမုံစားပင်လွင်ဝဲကြမလာခဲ့ကြက်တဲသွားသောစီးပွားရေးကြောင့်ကလေးလေးမင်မထားတော့နိုင်နှွေဆေးယုံသွားမှစီသူကိုကြောင်ပို့ဖို့ညီသူကိုနေ့ကလေးတိုင်းပို့ဖို့ကလေးနှစ်ယောက်နဲ့ဘက်စကာတိုးဝေးစီးခဲ့ရသောကာလများကတော့သူ့ဖေဖေအတွက်နှွေသည်တနာစရာမဖြစ်ခဲ့ဘူးထင်ပါရဲ့နှွေထက်ကိုရိုလာကိုရိုင်းမောင်းပြီးအလုတ်တင်ဆရာဝန်သင်တန်းလာဆင်သောမိသနာကိုသာစီသူတို့ဖေဖေကတနာမြတ်တာပို့ခဲ့သည်နှွေတို့တတိတခြားဖြစ်ကြသောနှစ်တွင်ပင်နှွေခွဲစိတ်ကုဘွဲလွန်စာမေးပွဲဝင်ခွင့်ကိုဝင်ရောက်ဖြစ်ဆိုသည်နှွေအောင်မြင်ခဲ့လေ၏ဘွဲလွန်နှစ်နှစ်ကိုမိမိတို့အိမ်မှပြန်နေရင်တက်ခဲ့သည်နှွေနှင့်သားတို့ရဲ့ဘဝကအမှောင်မကျနေခဲ့တော့ပဲရောင်နေလင်းလာသည့်အခါမှသားတို့ဖေဖေသည်နှွေတို့ကိုဗားကြောင်များတနာစိတ်တွေဝင်လာရပြန်သည်မသိအကယ်၍ခင်ဦးနှွေကသူ့စိတ်ဖြင့်ဘဝရီပြိုပြဲ့ယူ၍ခွဲစိတ်ကုဘွဲလွန်တက်ဖြစ်ဖို့ထားပါရာပီသားဆရာဝန်ဘွဲကိုပင်အသုံးမချနိုင်တော့လောက်အောင်စိတ်သက်တွေချို့ယွင်းပြပြမည်စီသူညီသူတို့ကလည်းအမေရဲ့ကြက်မတ်မှုအောက်မှာပညာရေးထူးချွန်ကနှစ်စဉ်ထူးချွန်စွာယူနိုင်သည့်အခြေအနေမျိုးမရှိခဲ့လျင်ခင်ဦးနှွေတို့သားမိတွေကိုသူဒီလိုမျိုးတနာရဲပါမလားနှွေတွေးကြည့်ခြင်းမိလေသည်သူတို့ယောက်ျားတွေရဲ့တနာကျင်နာစိတ်ဆိုတာကလည်းတမျိုးပါပဲလားဒါသည်သာသူဖေဖေစာရင်းနဲ့ပတ်သက်သောနှွေရဲ့မှတ်ချက်လေးစီသူညီသူတို့ဖို့သူတို့ဖေဖေကအဝေးတနေရာတွင်ရှိသည်သူတို့ကိုချစ်နေသည်ဆိုသည့်အသည့်လေးဖြင့်သူတို့ဘဝလေးများနှွေထွေးလုံခြုံနေပါစေတော့သူကြောင့်ပင်သားတို့ကိုတန့်စင်အေးမြသောမေတ္တာရင်ွေလည်းမပေးလိမ္မာရင်ကျေးအောင်ကျမပဲ့ပြန်ရမှာလဲမပါဝင်စားဝတ်နေရေးအတွက်လည်းမပူပင်ရတော့သူတို့ဖေဖေနဲ့စီသူညီသူတို့အချစ်သေးနေကြသည်များကိုခင်ဦးနွယ်မနာလိုဝင်တူမဖြစ်ပဲနေလို့ရလေသည်သူတို့ဖေဖေရဲ့ဖောင်းပွားနေသောအချစ်များကိုလည်းဝေဖန်မပြပဲနေနိုင်ကြလေသည်နွယ်ရောက်ခဲ့သောနှင့်နွယ်ဦးရင်ဖြစ်သည်မြေလက်တစ်မြို့လုံးကစိတ်ဝင်စားကြသောအလူအခမ်းအနားတစ်ခုရှိခဲ့လေသည်ဆေးရုံအုပ်ကြီးဦးအောင်မြင့်ဤဖခင်ကြီးဦးပြည့်ဤအသက်80ပြည့်မွေးနေ့အထိမ်းမက်ပွဲပြီမြို့လေကဥပြည့်ပိုင်းနှစ်ထပ်တိုက်တလုံးတွင်တန်ငါအပါ80ပါးကိုဆုံးကတ်လို့လေထိုတိုက်တွင်မြေလက်စာကြည့်တိုက်ဖြစ်မြို့နယ်သို့ပေးရလှူရန်မှဖြစ်သည်ဆေးရုံတရုံလုံးကဝန်ထမ်းများနှွေတယောက်ကလွဲ၍ရွှေမင်းရေးဖိတ်စာလေးများရရှိခဲ့ကြသည်ခုဆေးရုံတိုင်းဝိုင်းကတက်ရောက်ဖို့အားခဲနေကြသောပွဲနှင့်ပတ်သက်၍ဆရာကနှုတ်ပိတ်ရင်ကုန်နေသောအခါနွေအနေရခဲ့ပါလေသည်အချားဆရာဝန်ဆရာမများလည်းဒီပွဲအကြောင်းနှွေရှိတွင်မဆွေနွေဝင်ကြရှာခတ်လိုက်သည့်ဆရာဦးအောင်မြင်ပေအလှရနေစွန်ကက်လူပြီးတွင်တော့နွေအိမ်တို့အလှထမင်းဟင်းလျာတွေကားမောင်းသူနှင့်အပို့လှော်လေသည်လက်ဆောင်ဝေငှသောဓမ္မစာအုပ်လေးများနှင့်အတူတန်ဃာရီဆုံဖုံးပြီးပြီးချင်းပို့ရမယ်လို့ဆရာကမှာထားတာစီသူညီသူကိုတော့ဆရာကြီးတူကျန်အောင်ရန်အောင်တို့ကကားနဲ့လိုက်ခဲ့ဖို့မှားလိုက်တယ်။နှွေရိတ်ချီကိုကြည့်နေသောသားနှစ်ယောက်ကတီတော်မှအဝေစားပြေးလေချာရှာသည်။သူများမိသားစုစုံညီတက်ရောက်ကြသောပွဲတွေကိုတက်ရောက်ဖို့နှွေစိတ်ကိုနှွေမနိုင်သေးသည်ကသားတို့ကိုပါလူမှုရေးပြင်ပရအောင်ပို့ထားသည်နှင့်တူ၏။နှွေပထမဆုံးအကြိမ်တွေးမိရလေသည်။
နွေပါသားတွေနဲ့အတူထိုလူတို့လိုက်သွားခဲ့တော့ဆရာဦးအောင်မြင်းပါဝင်ဆေးရုံတရုံလုံးကဝမ်းပန်းတသာကြိုးဆိုခဲ့ကြသည်နွေကဒီလောက်ထိသစ္စာဆိုထားတာမှမဟုတ်ပဲမမအီမီရဲ့ကိုဆရာနဲ့သဆိုင်နဲ့ပွဲပဲတက်မှာပေါ့အခုတခြားလူတွေနွေကိုအာနာပြီးအနေရခတ်နေကြတာကိုပဲနွေကလည်းပြန်အာနာနေမိတာပါဆရာကလည်းတခါတခါအတော်ခွကြတယ်မမအီမီကခွဲစိတ်ခံမာတဲ့တဟာဟာရဲ့သည်တမျိုးတွေ့ကြည့်ပြန်တော့လေနွေလူမှုရေးလမ်းတွေရှောင်းတာကိုဆရာကနားလည်မှုရှိတာသိရတယ်နွေဘွားနေထားကိုပါနားလည်တဲ့သဘောပေါ့အဲ့လိုဆိုတော့လေနွေအလုတ်လောက်ရတာပိုအားရှိလာတယ်လို့ပဲမမရေမမကိုသူ့စေးုံတစ်ခုလုံးကနားလည်ကြပါတယ်ဥမမောင်အေးတို့ဒေါ်ကျူကျူတို့ဆိုရင်လေမမကျေးဇူးဘလောက်ကြီးရဲ့ဆိုတာပြောလို့မဆုံးသူတို့ဘယ်စေးုံမဲရောက်ရောက်မမရဲ့ training ကောင်းကောင်းရထားတာမို့ကြောက်စရာမရှိတော့ဘူးလို့အမြဲပြောနေကြပါတယ်တို့အားလုံးကမမရဲ့စေညာနဲ့မမပညာသာမမရဲ့ကိုပါရေးချင်းအကြောင်းမကောင်းတဲ့ကံကတော့မမတတ်နိုင်တဲ့ကိစ္စမဟုတ်ဘူးဆိုတာနားလည်ထားကြတာပါပဲဟုတ်ပါတယ်လေဒါကြောင့်လဲနှွေမြည်လက်မှာအလုပ်လုပ်ရတာတိတ်ကိုစင်ပြေပါတယ်မမောင်အီနဲ့ကျူကျူကိုလည်းနှွေကကျေးဇူးတင်တာပါပဲနှွေတင်ကြပေးပေမဲ့သူတို့ကခံယူခြင်းဥမှလေနှွေက training ပေးရတာဝါသနာပါတော့အဲ့ဒါတခုလုပ်နေရတာကိုပဲနှွေကိုနှွေအလုပ်ရှုပ်ထားပေးနိုင်တာတမျိုးပေါ့သူတို့ကလည်းကိုကြလို့သာနွေလူနာတွေဒီလောက်အများကြီးခွဲစိတ်ကူတာပေးနိုင်ခဲ့တာပါအားလုံးကနားလေကြလို့နွေဒီလောက်ထိအဆင်ပြေပြေရည်တည်နိုင်တာပါပဲနွေအောင်မြင်သည်ဆိုသည်ကစေယုံဝန်ထမ်းအားလုံးရဲ့အထောက်ပံ့ကြောင်းပါပဲမမအီမီတယောက်သာနွေကိုနားလေဖို့မျှော်လင့်ခဲ့ပေမဲ့အားလုံးကအထိုက်လျောက်နားလေပေးကြတော့ခါနွေစေယုံရဲ့စေနာကိုတန်ဖိုးထားမိရသည်စေနာတွေအပြန်အလှန်ရှက်လေကအလုတ်လုံးကြရသည်ကကြည်နူးပွဲစေယုံတို့ခင်ဦးနွေကျူတီဝင်လာတိုင်းအတန်းတက်တက်စာနေ့ကြောင်းသားတူလို့ရင်မာတက်လွင်ကတက်ကြွနေတဲ့စမြင်ဆေးရုံမှာအဆင်မပြေသောနေဆို၍နှွေမှတ်မိသလားတရမှမရှိခဲ့မနှင့်မိုးကြကာလအထိမောင်မောင်အေးနှင့်ကျူကျူတို့ဆရာဝန်စနေးမောင်နှံပြောင်းရွှေ့မသွားမိသည်နှွေဘွားကအခြေတကျငြိမ်သက်သောကံရည်ပြင်ပမာဆိုကြပါစို့လေကျူကျူနှင့်မောင်မောင်အေးတို့ပြောင်းရွှေ့သွားပြီးနောက်ပထမဆုံးပြောင်းရွှေ့ရောက်လာသောလက်ထောက်ဆရာဝန်မှဒေါက်တာရှင်မျိုးပြီဝဲလွန်တက်ရောက်နေခဲ့၍အမည်လက်စေယုံတွင်အမည်သာရှိပြီးလူမရှိသောဒေါက်တာမြင့်ဦးကသင်တန်းဌာနစုတွင်ပြောင်းရွှေ့ခွင့်ရသွားခဲ့သည်ဒေါက်တာမြင့်ဦးနေရာပြောင်းရွှေ့လာသူကဒေါက်တာရှင်မျိုးဖြစ်လေသည်သူရောက်ခဲ့ပြီး6လခန့်သာအမည်လက်စေယုံမှဆုံလိုက်ရသည်တီးထက်သာကြကြဆုံပြင်းရင်လည်းခတ်တော်မီနှွေညီးချင်းမိခဲ့ရလေသည်နှွေနှင့်ဒေါက်တာရှင်မျိုးကိုဆရာဦးအောင်မြင့်ကသူ့ရုံးငန်းထဲမှတွေ့ဆုံမိတ်ဆက်ပေးခဲ့သည်မောင်မောင်အေးကျူကျူလက်ထောက်ဆရာဝန်ဆောင်တွဲပြောင်းရွှေ့သွားခဲ့၍ခွဲစိတ်ကုသဆောင်မှကူမီ AS မရှိနှွေတယောက်ထဲအလုပ်တွေပြီးနေခဲ့သည်ထိုလုပ်များကိုခਿੱတထားရခါဆရာဦးအောင်မြင့်ရုံငန်းသို့နှွေလာခဲ့ရပြီ။ဒါကတော့စာကျင်ထောက်တာခင်ဦးနွယ်ပါ။ဒေါက်ခင်ဦးနွယ်ဒါကျွန်တော်တို့ဇေယုံကိုထောက်တာမြင့်ဦးနေရာရောက်လာတဲ့ AS ပဲ။ထောက်တာရှင်မျိုးပါ။နှွေကဟုတ်ကဲ့ဟုပြုံးနှုတ်ဆက်တော့ခါဒေါက်တာရင်မျိုးဆိုသည့်ဆရာဝန်ကနှွေကိုပြုံးရောင်ဖြင့်အကဲခံနေခဲ့သည်။အရက်က9ပေ6လက်မခန့်ရှိမှဖြစ်လျက်မျက်နှာပွားရောင်ရောင်ဖြစ်နေသလိုပဲ။သူ့ကိုခင်ဦးနှွေကအကဲခံနေမိခဲ့လေသည်။ကိုခန္ဓာကြည့်ခိုင်းသည်။သူ့နှွေကိုကြည့်ရင်ရုတ်တရက်ရင်မောလိုက်သောအခါနှွေမှာလန့်ပင်လန့်သွားခဲ့မိရချေ၏။စာကျင်ဟုတ်လား။အလွန်ရှားပါတဲ့မိမစာကျင်တယောက်နဲ့စေယုံတစ်ခုနဲ့အတူလို့ရမှာအထူးပဲဝမ်းသာပါရခင်ဗျာ။ဒေါက်တာရင်မျိုးကအမျိုးသမီးစာကျင်ဟုမခေါ်ပဲမိမစာကျင်ဟုတမင်ပြပြနေနေခေါ်လိုက်တော့လေတံကိုနှွေတရီထားလိုက်ခဲ့မိသည်ဆရာဦးအောင်မြင်ပင်အနေရခတ်သွားဟန်ရှိလေ၏ဆရာဦးအောင်မြင်ကစကားလွှဲပြောင်းရင်ဆရာမိသားစုရောတပါးရဲပါခဲ့သလားနောက်မှခေါ်မလားဟုမေးတော့ခါသူကရင်မောပြန်လေ၏ကျွန်တော်အိမ်တော့မရှိပါဘူးဆရာကြီးအယ်ကိုဟောနဲ့ရာသက်ပန်လက်ထက်ထားဟန်တူသည်ဟုနှွေတွေးမိသည်ဒေါက်တာရင်မျိုးကနှွေကိုတွေးလင်းတွေးချင်းမှပင်မလိုလားနေတယ်လို့နှွေစိတ်မှခံစားနေမိခဲ့သည်။နှွေကလည်းသူ့ကိုမလိုလားပါ။နှွေဆိုလိုသည်ကခွဲစိတ်ကုသဆောင်ရဲ့လက်ထောက်ဆရာဝန်ဖြစ်လေ။သူ့ကိုကြည့်ရတာသူ့အရှုံးပေးထားရသောအရာတစ်ခုအတွက်အခြားတနေရာမှာအနိုင်လိုခြင်းဟန်ရှိနေသည်။သူ့အရှုံးပေးထားရသည်ကအရက်ကိုဖြစ်ပြီးသူ့အနိုင်လိုခြင်းနေသည်မှာအလုတ်ခွင်တွင်ဖြစ်ပုံရလေ၏။ဆရာဦးရင်မျိုးကတော့ Senior ES ပါ။နေတော့တော်တော်ဆုံးနေပါပြီ Talking နှွေ။သူကကျွန်တော်တို့စေယုံအတွက်အကူအညီအများကြီးပေးနိုင်ပါလိမ့်မယ်။လောလောဆယ်တော့ဒေါခင်ဦးနွယ်ရဲ့ word ကအရေးကြီးတယ်။ AS လည်းတရားမှမရှိတော့ဥယျာဉ်မျိုးနဲ့လက်တွဲလုပ်ကြတာပေါ့။နွယ်ကတခဏပဲမစင်စားပဲခင်းကျေးစွာညှင်းပယ်ခဲ့သည်။
ကျမဝတ်ထဆရာကြီးအတွက်ပို့ရေးကြည့်ပါရယ်အခုဆရာမအပြန်လူနာရောဖြားနာရောကြိုင်နေရပြီရုံးကတဖန်နဲ့ပို့ပြီးလုံများပါရယ်ဆရာဥယျံမျိုးရောက်လာတော့ဆရာကူညီရတာပေါ့နှွေကငင်းလိုက်တော့ခါနှွေထလှုပ်သက်ရင်ကအရွယ်လဲရတော့ဥယျံမျိုးမှာခံပြင်းသွားပုံပေါ်လိသူမျက်နှာနှီးပွားပွားမှာနှီးရဲတက်လာခဲ့သည်ဆရာဥအောင်မြင်ကလည်းအခြေအနေကိုနားလည်ရိတ်စားမိပုံရလေသည်ဟုတ်တော့ဟုတ်ပါရယ်မြေလက်ရဲ့ OBD patient ကလည်းအများသားဆရာကြီးဆရာလေးရောက်စာနာနာနဲ့နေဖြစ်အောင် OBD မှာပဲကူထိုင်ပေးပါတော့ transfer သွားတဲ့မောင်မောင်အေးနဲ့ကျူကျူတို့စာ AS2 တက်ရောက်လာတော့မှာပါအဲ့ဒီကြတော့ကျွန်တော်တို့ညှိနှိုင်းပြီးဂျူတီတွေဆွဲကြတာပေါ့ဒေါက်တာရင်မျိုးကຫນွယ်ကိုနှုတ်ခမ်းဆုံးတစ်ဖက်ထဲမြင့်တက်တော့ပြုံးဖြင်ကြည့်လျက်ဒေါက်ခင်ဦးຫນွယ်ကရိုးရိုး AS post နဲ့ပဲထင်တယ်ကျွန်တော်ထက်အများကြီး junior ကြောင်ရပါတယ်နောက်တစ်ခါဂျူတီအပြောင်းလဲလုပ်ရင်တော့ဒေါက်ခင်ဦးຫນွယ်နဲ့ကျွန်တော်နေရာချင်းလဲကြတာပေါ့လေဒေါက်ခင်ဦးຫນွယ်က OBD မှာလာထိုင်ပေါ့ဟဲဟဲ2000ဆရာဝန်ရာတို့နဲ့ပင်မဲ့ခွဲစိတ်အထုကုအပွဲလွန်ရထားခဲ့သောຫນွယ်ကိုတခြား2000ဆရာဝန်များနေသူဂျူတီပြောင်းလဲရမည်ပြောသည်ကမဖြစ်နိုင်ပေသူတမင်ပြောခဲ့တာဖြစ်လေ၏ဘာဖြစ်လို့ပြောင်းရမှာလဲကျမကအစာချင်းတယောက်လေးဟုခင်ဦးຫນွယ်ကဆက်ဆက်တီမခံပြန်ပြောဖို့သူမျှော်လင့်ထားဟန်ပေထို့သူຫນွယ်ကပြန်ပြောခဲ့လျင်သူရဲသွမ်းသွေးပေအောင်တော်မည်နွေကသူမျောလင်းထားတဲ့နဲ့ဆန့်ကျင်ဘက်ကိုသာပြောခဲ့လိုက်လေ။ရတယ်လေဆရာ။ကျမလည်း OBD မှာထိုင်ပြီး OBD စာအုပ်ကလေးတွေရောက်မပေးရတာကြာပြီဆိုတော့နွေကသာသူ့စကားကိုရေမောလိုက်ခဲ့သည်။ဒေါက်တာရင်မျိုးနဲ့ခင်ဦးຫນွေတို့ဤတွေ့ဆုံခြင်းစမှာဒီကဲသူဖြစ်နေခဲ့သည်လေ။မြေလက်စေယုံဤခွဲစိတ်ရက်မှာဗုဒ္ဓဟူးနေ့ဖြစ်သည်။အရေးပေါ်မဟုတ်သောခွဲစိတ်မှုများကိုတပတ်လင်တရက်ဗုဒ္ဓဟူးနေ့တိုင်းပြုလုပ်ခဲ့တာစာကျန်ဥဟန်တင်လက်ထက်ကတည်းကပင်ခင်ဦးຫນွယ်ပြောင်းရွှေ့ရောက်ရှိလာတော့ဒီရက်ကိုပြင်ကျင်သလားဥအောင်မြင်မိခဲ့ဤခင်ဦးຫນွယ်မပြင်ခဲ့ဗုဒ္ဓဦးနေပင်အစဉ်ပြေဤလူနာကိုမခွဲစိတ်မီအခြေအနေကောင်းမွန်အောင်အစဉ်နဲ့ပြင်ဆင်ပေးဖို့တနင်္လာအင်္ဂါ၂ရက်ရာကခွဲစိတ်ပြီးစားအရေးကြီးချိန်ကြာသာပရေတောက်ကြတွင်လူနာကစေယုံဖွင့်ရဆရာဝန်ဆရာမဆုံဆုံညီညီရဲ့မျက်စိအောက်မှာရှိနေမည်လေထို့ဗုဒ္ဓဟူခွဲစိတ်ရက်မှာမြို့နယ်ဆရာဝန်ဒေါက်တာဥအောင်မြင်မှာခွဲစိတ်ခန်းတို့လာလေးရှိသည်မေဇေးပေးသည်ဆေးရုံရှိဆရာဝန်တိုင်းကိုလည်းခွဲစိတ်ကုသရာတွင်ကဏ္ဍတစ်ခုစီမှာပါဝင်စေခြင်းလေ၏ထိုဗုဒ္ဓဟူးနေ့များတွင်တော့ခင်ဦးຫນွယ်နှင့်ဒေါက်တာရင်မျိုးမဆုံမဖြစ်ဆုံရတတ်လေသည်ဒေါက်တာရင်မျိုးရဲ့ခွဲစိတ်ကုသမှုတွေ့ကြုံလည်းမနေသူခွဲစိတ်ကုသနေသည်ကိုအကဲခတ်ယုံဖြင့်သူ့ကျွမ်းကျင်မှုကိုမှန်ဆနိုင်သည်ထိုရေချင်းတွေကိုအချို့သောယောက်ျားဆရာဝန်များနေသူသူအရေးဖြောပြနေသည်ကမူအလွန်နှမျောစရာကောင်းလာသည်ဟုခင်ဦးຫນွယ်ထင်မိပေ၏ဖေတန်နိုင်မလဲဒါသူတို့ယောက်ျားတွေရဲ့အားနည်းချက်လေຫນွယ်နဲ့တိတ်အဆင်မပြေပင်မဲ့တိတာဖွဲဆေးရုံဖွဲတွေနဲ့သူအဆင်ပြေနေခဲ့သည်နတ်စလလာစောတို့မြိုင်တို့ကအရေးပေါ်လူနာရောက်လို့အခေါ်လွတ်ခဲ့ရင်ဥယျင်မျိုးချက်ချင်းပြေးလာပေးတဲ့သည်ဆို၏အရေးကြီးရင်လူနာစိတ်ချရသည်အထိနေပေးတဲ့သည်ဆေးကမ်းမင်မသွားတော့ဟုဆိုလေ၏တိတာကမမအီမီတို့ဖွဲမှမူသူဟာသားတွေနဲ့ပွဲကြနေတဲ့သည်မမအေးမီအရက်ပြန်တဲ့အရက်အတူတူပါပဲဗျာအရက်ပြန်စားအရက်ကိုတီးရတာမှာသုံးဆန့်မှာဒါမှကျွန်တော်ကလည်းရီဝေရီဝေနဲ့ခွဲမမအေးမီကလည်းရီဝေရီဝေနဲ့ကူးဆရာဦးအောင်မြင်တီးတာကထွက်တည်နေဆရာရင်မျိုးတီထိုအကြောင်းအရာမျိုးကိုရွေးတော်သည်နှွေအရက်ကိုအနဲ့မင်းခံလို့မရတာသူသိဟမ်တူပဲပြောနေပေမယ့်နှွေကမူနှွေကိုများတမင်အရွယ်တိုင်နေရောသလားဟုထင်ကျင်းမိလာခဲ့ပေ၏သို့သောနှွေသူ့ကိုဘာမှတ်ချက်များမပြီးဝေဝေးမှာမကြားချင်အောင်ပြူရီတာနေခဲ့မိသည်သူခက်ရည်ဝေဝေးဖြင့်လာတတ်သောညဂျူတီများတွင်နှွေနှင့်ဆုံမိလင်မူနှွေကဟမ်ဆောင်ပဲသူ့ကိုတိတာစွာရှောင်ရှား၏သူတီတာထဲမှာပြောသည်မနှွေကခမစိတ်နေနိုင်ပါလျက်သူကနှွေမို့ခွဲစိတ်ရင်သားရီကြောင့်သားတို့ဖြစ်ပြီးကြောင့်ပြောမိလင်အဟန်ဟုချောင်းဟန်လိုက်တတ်သည်တခါတရံဂျူထိုးသလိုဂရုဟုသောအတန်မျိုးထွက်အောင်လှုပ်တက်ပြန်သည်၏သူ့တန်ကြားလျင်နှွေမှာစကားပင်ဆက်ရမလို့အကြောင်းအရာပဲပြောင်းရတော့မလို့ဘလို့လူလဲမသိစင်စစ်စေယံဆိုတာမျိုးကအခြားဌာနတွေမှာလို့အစ်စ်ပြောင်းရွှေ့ရောက်ရှိလာသူနဲ့ရင်းနှီးခင်မင်ဖို့အချိန်ဆောင်နေရတော့နေရာမဟုတ်ပေအသက်တချောင်းကိုကယ်ဖို့ရည်ရွယ်ချက်တူအလုပ်လုပ်ကြရင်ကိုယ့်ကိုယ်သူကူကသူ့ကိုယ်ကိုကူရင်ရင်းနှီးခင်မင်လွယ်သွားကြမည်ဖြစ်လေ၏ခင်ဦးຫນွယ်နဲ့ဥယျံမျိုးမှာမူခင်မင်ရင်းနှီးနိုင်ဖို့မရှိအလုပ်သဘောရတာဆက်ဆံမိကြသည်သူရောက်စမှာခွဲစိတ်ကုသမှုနှင့်ပတ်သက်၍ຫນွေကဖြစ်တဲ့ဒီကိုပြောပြမိခဲ့သည်ထိုစဉ်ကဆလိုပါပဲ
ခင်ဦးနွယ်နဲ့ဦးရင်မျိုးတို့ဘလို့မှအဆင်မပြေလာခဲ့တော့ပါဘီ။နားဆင်ပြေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့အပိုင်းလေးမှာပြန်ဆောင်ကြမယ်နော်။ကောင်းသောနေ့လေးဖြစ်ပါစေရှင်။